သုံးကနေဒါနိုင်ငံတွင်သင်သည်ကနေဒါနိုင်ငံသို့ရောက်ရှိပါပြီဘာဆက်ဖီမီနီအစင်တီသင်၏ခရီးလမ်းစွန်းသို့ခရီးသွားခြင်းကနေဒါနိုင်ငံရှိလေဆဲချူဆူရေးဝန်ဆောင်မှုများကသင်၏ခရီးလမ်းစွန်းသို့ထွားရောက်ရ၌သင်အားကိုရည်ပဲ့မည်ဖြစ်သည်အစင်နီသင်ကိုခွန်ရည်မီသူများနဲ့တွဲဆုံခြင်းသင်ရောက်ရှိသည့်အခါသင်၏ပြန်လည်နေရာချထားရဲအစရာစဉ်ပေါ်မူတည်၍သင်၏အစိုးရငွေရှဲတောက်ပန်းသည့်အဖွဲ့အစည်းနှင့်သို့မဟုတ်သင်၏ကမ္မကတာပြုသူများထံမှဆက်ရှိနေရာချထားရင်အတော်ကိုယ်ကိုရရှိမည်ဖြစ်သည်သင်ရောက်ရှိသည့်အခါ၎င်းတို့ကသင်အားကနေဒါနိုင်ငံသို့လာရောက်ခြင်းအတွက်ကြိုဆို၍သင်သိရှိသင့်သည့်အရေးကြီးသောစီမံစည်းကမ်းများကိုရှင်းပြပေးမည်ဖြစ်သည်အစဉ်သုံးယာယီတက်ကူနေထိုင်ရနေရနိုင်နေတိုင်းချင်းသင်၏အစိုးရငွေရှဲတော့ပင်သည့်အပွဲစီသောမဟုတ်သင်၏ကမ္မကတာပြုသူများသည်သင်ကနေဒါနိုင်ငံသို့ပထမဆုံးအချင်းလျှောက်ရှိသည့်အခါသင်ယာယီတက်ကူနေထိုင်ရနေရကိုစီစဉ်ပေးမည်ဖြစ်သည်ယာယီတက်ကူနေထိုင်ရနေရ၏အမျိုးအစားသည်သင်၏ပြင်လည်နေရရှာထား၏အကြခြင်းပေါ်မူတည်၍ကွဲပြားခြားနားမည်ဖြစ်သည်အစဉ်လေအရေးကြီးစာရွက်စာတမ်းများကိုကြောက်တာရှင်သင်၏အစိုးရငွေရှဲတော့ပန်သည့်အပွဲစီသောမဟုသင်၏ကမ္မကတာပြုသူများသည်အရေးကြီးသည့်စာရွက်စာတမ်းများကြောက်ထရန်သင်အားကိုရင်မည်ဖြစ်သည်၎င်းတို့ကစာရွက်စာတမ်းတကူစီ၏အရေးပါမှုကိုအရှင်းယူ၍ရှင်းပြမည်ဖြစ်သည်စာရွက်စာတမ်းများတွင်လူမှုရေးအမခန့်နံပါတ်လဲပါဝင်သည်ညီနံပါတ်မှာအရေးကြီးသည်ကနေဒါနိုင်ငံတွင်အလုံးလုံးရန်နှင့်အစိုးရဆရာစီများနှင့်အကျိုးခံစားခွင့်များကိုကြောက်တရန်ညီနံပါတ်လိုအပ်သည်နောက်ဆုံးတွင်ချက်မရေးဆောင်ချက်မှုဝန်ဆောင်မှုများကိုရယူနိုင်ရန်သင်ဤပြည်နယ်သမဟောက်နေမြေမှချက်မရေးအမခန့်ခက်ပြားကိုလည်းတောက်တရန်လိုအပ်သည်ရင်းတက်တဲ့ကံစာရွက်စာတမ်းများကိုတင်ဖိုင်ဆိုင်သည်တင်းရင်စာရွက်စာတမ်းများကိုတင်းကိုစားမိသူကမြထင်းတင်းမထတဲ့ပါမိတူများကိုပြီးလွန်ကျွန်ဆက်ချရသည့်နေရာတွင်တင်းစီထပါအစိငါဘန်ဆိုင်တကူဖွင့်လိုက်ခြင်းတင်းရဆိုရငွေရှိတော့ပန်သည့်အပွဲစီသမဟောသင်ကမကတာပြုသူများသည်သင်ဘန်းဆိုင်ရင်တကုဖွင့်လိုက်နိုင်ရန်ကိုရင်ပြိမိဖြစ်ပြီးကနေဒါနိုင်ငံတွင်ငွေချေကိုမိသောရယူမည်မိသောသွန်ဆွေမည်ဟုသည့်တတိယရှက်လက်များကိုပင်ပူပဲ့မည်ဖြစ်သည်အစဉ်ချုပ်အမြဲတမ်းအင်ရသောပြန့်ကျွေးခြင်းသင်သည်တင်းလျော်သည့်အမြဲတမ်းနဲ့ထိုင်ရန်အင်ရကိုတွေးရှိသည့်နှင့်တပြေနောက်အသည့်ရောက်ရှိလာသူများအားနေရာပြရင်ယာယီတိတ်ကုနေထိုင်ရနေရာမှပြောင်းရွှေ့ပြရင်လိုအပ်မည်ဖြစ်သည်ဒင်းရဆွေရငွေရှဲတော်ပန်သည့်အပွဲစီသမဟောက်ဒင်းကမကထာပြသူမြတ်ကတင့်အားအမြဲတမ်းနေထိုင်ရင်အင်ရာရှားပွဲရင်နဲ့တင့်အင်ငါစာရှုံးမှတမဆဲမြတ်ကိုနားလေစေရန်ကိုရင်ပြမည်ဖြစ်သည်အစဉ်ခုနှစ်ကလေးသူငယ်မြတ်ကိုချောင်းအဲ့နံချင်းနဲ့အွေရောက်ပြသူမြတ်ကိုဘဒဒဂတိနေမြနဲ့အနေချင်းတင်းဒီတင်းဤအသိတွင်နေရတကြဖြစ်သည့်အခါတင်းဤအစိုးရငွေရှဲတော်ပင်သည့်အပွဲစီသမဟောက်တင်းဤကမကတာပြုသူမြတ်သည်တင်းဖြင့်နေသမဟောက်နေမြဤအကြောင်းဖျံရေးစနိုက်ကိုနားလေစရန်ကိုရင်ပြမိဖြစ်သည်၎င်းတို့ကတင်းမိသားစုရှိကလေးသူငယ်များအားကြောင်းအနေရ၌ကိုရင်ပြမိဖြစ်ပြီးအွေရောက်ပြီသူများကဘဒဒဂတိနေမြနဲ့အနေကြမည်ဖြစ်သည်ညင်တင်တဲ့မြတ်တွင်အွေရောက်ပြီးသူမြတ်သည်အင်္ဂလိပ်ဘာသာနှင့်သို့မဟုတ်ပြင်သစ်ဘာသာတို့ကိုအကမဲ့တင်ယူခြင်းကနေဒါနိုင်ငံ၏ယဉ်ကျေးမှုကိုလေ့လာခြင်းနှင့်မစ်ဆွေတိမြရှားဝယ်ခြင်းတို့ကိုဆောင်ရွက်ကြမည်ဖြစ်သည်အစဉ်ရှိချဲမရဲဆောင်ချက်မှုဝန်ဆောင်မှုများရယူခြင်းအခေ၍အရေးပေါ်စေကုသမှုတကူလိုအပ်ပါကတင်းရဆွေရငွေရှဲတော့ပန်သည့်အပွဲစီသမဟောက်တင်းကမကတာပြုသူများက
Tingo kunyi mi phi di. Jakala phedre che ma ye asya zin. IFHP di. Ti yin pye ne dham hao. Nem ye shi che ma ye song chom mu. Asya zin gu. Ti ya yu na indi asin ati. Ti yin ne. Ti mi ta zu atwe. Mashi ma fi lu e di. Che ma ye wen song mu miya gu. Luen chum pe ta di. De ma te chin ne. Asa sa sa ya. Lu e she miya apa win. Aye bo se kuta mu lu e ba ga. Tin yun che ya tu ta ugu, ma fi ma ne achan cha ba. Asin ku, tin ye yu a atay awan ne, ti shuan zhe chin. Tin ya su ya ngwe she topen di apoya si da ma hao, tin yi kamangata api du miya ga. Tin ya, tin yi ye yu a atay awan ati ne, yin ni chuan wi an, san yu a be mi fi di. Uba ma, tin yi ye yu a atay awan ya twin, toa la na ye, de ta twin a miya api du. Te yu bu sang ye gu, mi do atong piu jang, chin bia chin miu fi di. Tin ache ta ja fi ye, sang yu a ne zi. Acha tu miya ne, tui su na ye chu za ba. La gong gu, au ba ni le miya fi, sang yu a na indi. Lo a pe chin. Chang da ma hao, bata sa ga tin de miya te yao chin. Ya chi na indi, au su la ya siya zi miya duin, sa yin pe tuin chin. Ye yu a lu du, a pen pie ye ta miya du. Tua yao xin. Asin ta si. Ta shua bi. Che ma ao ne tan chin. Tin le ji na indi. Akaza ni miu zun ne. Watana aliao. Lo sha san yu amu miya go che ba. Asin se ti. Akua yi mu lu ve. Mimi ba ta yete na yen. Asin lai san yu a ching. Tin le ken ya shi mi. Mwe shi pa manna a ken a te di. Tin yi a che ken lue shi mi a twe. Lung lao yun ta shi di a twe. Tin yi a su ya ngwe shi topen di. Apu ya si di ma hao. Tin yi ka wang ta piu tu miya ga. Tin ngwe shi gu. Ta wang shi chi fin. Mi do a tun piu mi gu. A chen pe mi fi di. Tin ya. A lo ka yin san ya. Wan sa mu miya ne. Che sa pe yen. Le gong do gu tong su nan di. Asin sini. Nangyeng ti taku duin. Ache cha yang. Achein yu ya bi. Ato mu miya lu e di. Lu e ba ga. Akwa yi tong khen bi. Me kwe miya me miya ba. Tin yun che ya tu gu. Twe shi ba ga. Mi di su yi mu miya ne. Sinka mu miya achong gu musu. Lagondo go piya piya ba. Do ma ta. Lagondo ga. Tin a kun yi nai bi. Kun yi piye shin pe nai mi fi di. Pele ne ya chata ye sa ya. Wan sa mu miya alun di. Aka me fi di. Fi ye taku shin si di. Chen fi ye miya ne matu di. Ti ten ku ba lakna miya shi bi. Yi video shi asi miya yi. Asi ya zin di. Kwe piya miyo shi nan di. Canada na ngen duin. Tin asa sa aya ya. Asan piye shomwe ba zi.